အားလုံးပဲမင်္ဂလာပါခံပြောတကောင်ကြီးပေးကနေချိုးဆိုလိုက်ပါအခုကျွန်တော်မျှဝေပေးမယ်အကြောင်းအရာလေးကတော့ Messenger ထဲဝင်ရင် Continue with Google or Create Pin ပေါ်နေတဲ့ပြဿနာဖြေရှင်းတဲ့နည်းလမ်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကမသိသေးတဲ့မိတ်ဆွေတွေအတွက်ရည်ရွယ်ပြီးလုပ်ပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်မိတ်ဆွေသိချင်တဲ့အကြောင်းလေးတွေရှင်းလေကျွန်တော်ရဲ့ Facebook page ဖြစ်တဲ့ခံပြောတကောင်ကြီးမှာပဲဖြစ်ဖြစ်ချက်ပေါက်မှာပဲဖြစ်ဖြစ်လာရောက်မေးလို့ရပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ Messenger ထဲဝင်ရင် Continue with Google or Create Pin ပေါ်နေတဲ့ပြဿနာဖြေရှင်းတဲ့နည်းလမ်းလေးကိုကျွန်တော်မျှဝေပေးဖို့အတွက်ကျွန်တော်တို့ Messenger လေးတစ်ချက်ဝင်ပါမယ်ပြီးတော့ရင်ဒီပုံစံမျိုးလေးကျွန်တော်တို့ပေါ်နေရဆိုရင်တော့ဒီမှာကျွန်တော်မျှပြထားတဲ့ Continue လေးကိုတစ်ချက်နှိပ်ပါမယ်Okay ဒီပုံစံမျိုးလေးကျွန်တော်တို့ပေါ်နေရပါတော့ပေါ်နေရဆိုရင်တချို့သူတွေကဒီမှာကျွန်တော်မျှပြထားတဲ့အမားချက်လေးပုံစံမျိုးလေးပေါ်နေပါလိမ့်မယ်ဒါဆိုရင်တော့အဲ့အမားချစ်လေးကိုနှိပ်ပြီးတော့မှဒီအဆင့်လေးကိုကျွန်တော်တို့ကြော်သွားလို့ရပါတယ်တချို့တွေကတော့ဒီအမားချစ်လေးပေါ်နေမှာမဟုတ်ဘူးပေါ့နော်ပေါ်နေတာမဟုတ်တဲ့သူတွေအတွက်ကကြတော့ဖြည့်ချင်းတဲ့နည်းလမ်းတွေကဒီမှာကျွန်တော်ဝိုင်းပြထားတဲ့ more option ကိုတစ်ချက်နှိပ်ပါမယ်ဘာကြောင့်ကျွန်တော် more option ကိုနှိပ်ခိုင်းရလဲဆိုရင်တော့ကျွန်တော်တချို့တွေကကျတော့ကျွန်တော်တို့ create ပြင်မပေါ်ပေါ့နော်မပေါ်ဘဲနဲ့ continue with Google ဆိုပြီးပေါ်နေရပေါ့နော်ဒါကြောင့်လို့ကျွန်တော်ဒီ more option လေးကနေပြီးတော့တစ်ဆင့်ကျွန်တော်သွားပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမှာကျွန်တော်ဝိုင်းပြထားတဲ့ create a 6 digit pin လေးကိုတစ်ချက်ရွေးပေးပါရွေးပြီးသွားရင်တော့ဒီမှာကျွန်တော်များပြထားတဲ့ continue လေးကိုတစ်ချက်နှိပ်ပေးပါမယ်ပြီးရင်မိတ်ဆွေကဒီမှာမိတ်ဆွေကြိုက်နေတတ်တဲ့ဒီကနန်းလျှောက်လိုလေးကိုပေးပြရမှာဖြစ်ပါတယ်ဒီကောင်လေးကိုကျွန်တော်တို့မှတ်သားထားစေချင်ပါတယ်နှုတ်လေးမှာပဲဖြစ်ဖြစ်ပေါ့နော်โอเคကျွန်တော်တို့ဒီမှာကနန်းလျှောက်လိုလေးပေးပြီးသွားပြီဆိုလို့ရှိရင်ခဏလေးစောင့်ပေးပါမယ်ခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ဒီကနန်းလျှောက်လုံးလေးပေးပြီးသွားရဆိုရင်ကျွန်တော်တို့ Messenger ထဲကိုဝင်ရောက်တာအောင်မြင်ပြီပဲဖြစ်ပါတယ်ဒါဆိုရင်တော့မိတ်ဆွေတို့ဒီနည်းလေးတိုင်းလိုက်လို့ကြည့်လို့အဆင်ပြေမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ပါမယ်ခင်ဗျာ